ဖေးစဘောပေါ်မှာမထင်မဲ့ပဲနာမည်ကြီးသွားခဲ့ပြီးတဲ့နောက်ပိုင်းချမ်းသာသွားခဲ့ကြတဲ့မြန်မာဆယ်လီ၅ယောက်ဘုသူဖြစ်မလဲဆိုတာလေးကိုပဲကြည့်တော်မှာဖြစ်ပါတယ်။ကံကောင်လို့နာမည်ကြီးသွားပြီဆိုတာနဲ့အဲဒီလူတွေရဲ့အခွင့်အလမ်းတွေကလည်းပို့ပြီးတော့လွယ်ကူလာကြပြီပဲဖြစ်ပါတယ်။ကံကောင်လို့နာမည်ကြီးသွားပြီဆိုတာနဲ့အဲဒီလူတွေရဲ့အခွင့်အလမ်းတွေကလည်းပို့ပြီးတော့မြတ်ပြား
Anonymous. Number
Ubama Gentoli Soye, the Yakin Jang Yeneve, Namedila Gerapiabari, to locate our solo, where to go to my Elisa Lipio Piake Yomabe, Jerome to my video finally up, Janet Dogabio, Sagapio Mene, Kamali Diape, Ludi Miala Zavari, Tunamea, to my Tanasia, Pawansa Down Liale, Chishu the Rizio Yau Dogabari, and Yanni to say, the Yakin de Mali Gentoa, to choose or emu the Mitiao Yet Muisati or Kangabio, to my Pawale, the same. ညတလာခဲ့ပါတော့တယ်အရင်လိုဈေးရောင်းစရာမလိုတော့တလို့စာသင်ရင်အငယ်လေးတွေကိုပြန်လဲပြီးတော့ထောက်ပံ့ပေးနိုင်ခဲ့ပါတယ်ကျွန်တော်လေးကအခုဆိုရင်ပုံမှန်သင်ခန်းစာတွေအဖြစ်အင်္ဂလိပ်စာနဲ့တရုတ်ဘာသာစကားတွေကိုသင်ကြားနေရပြီပဲဖြစ်ပါတယ်အရင်ကထပ်လဲပို့ပြီးတော့ချက်စရာကောင်းလာတယ်လို့ဒီမှာရဲ့ဘဝအာမခံချက်ကလည်းပို့ပြီးတော့ပြည့်စုံလာပြီပဲဖြစ်ပါတယ်နံပါတ်5 လေယူရာအပြစ်လားအမေးဆိုရယ်စကားလေးတခုနဲ့နဲ့နာမည်ကြီးလာခဲ့တဲ့သူကတော့တော်တော်မှလုံးဝမခက်စားဘူးပါပဲ။သူမဟာLGBT တယောက်ဖြစ်ပြီးတော့ဆယ်လီအောင်ချမ်းအေးရဲ့ဂျူနီယာတယောက်လည်းဖြစ်ပါတယ်။သူမနဲ့အောင်ချမ်းအေးတို့ကFacebook မှာLive Friend ပြီးတော့ယနေ့ဖြစ်ကြတာ။အခုတော့လေယူရာအပြစ်လားအမေးဆိုရယ်စကားလေးတခုနဲ့နဲ့နာမည်ကြီးသွားခဲ့တာဖြစ်ပါတယ်။နာမည်ရပါတယ်ဆိုတော့လေယူရာ။ဂျူနီယာတွေ
चुनाव आ जाए कैनी वीडियो रटला नौ मैं पैसा चाहना।